မင်္ဂလာပါဒီတစ်ခါမှာတော့ဟိုင်ယာဖရီဇာတွေထဲကမှာHCF 508HM ဖရီဇာကြောင့်ကိုပြောပြပေးတတ်မှာဖြစ်ပါတယ်ဒီဟိုင်ယာရဲ့HCF 508HM ဖရီဇာဆိုလို့ရှိရင်အလျား 2ရဲ့အအင်းလုံးစုပ်ယူမှုအကောင်းတာကြောင့်မိပြတ်သွားတဲ့အခါမျိုးတွေမှာဆိုလို့ရှိရင်လေသူကနေပြန်ပြီးတော့ထုတ်လုပ်ပေးတဲ့အအင်းလုံးကလည်းချိန်တော်တော်ကြာထိခံနိုင်မှာဖြစ်ပါတယ်။ဒါပြင်ပုံမှန်ဖရီဇာတွေမှာမိုင်းနဲ့18ဒီဗေအေးခဲနိုင်ပေမဲ့ဒီဟိုင်ယာဖရီဇာမှာဆိုရင်တော့မိုင်းနဲ့21ဒီအေးခဲပေးနိုင်ပါတယ်။ဒီလိုမျိုးအေးခဲနိုင်တဲ့အပြင်သူ့ရဲ့အတွင်းဘက်မှာအအေးကွ
့ super ဆိုတာကတော့လုံးဝကိုခဲကျင်တဲ့အချိန်မှာ super ဘက်ကိုထားထားမယ်ဆိုရင်အမြန်ဤခဲနိုင်မှာဖြစ်ပါတယ်။နောက်ထပ်ကတော့ဒီဘက်မှာအေးဖို့အတွက်ဆိုရင်အဆင့်2ဆင့်ရှိတယ် fridge ဘက်မှာထားမယ် freezer အတွက်ဆိုရင်အဆင့်5ဆင့်ရှိတယ်။တိုက်တဲ့လောက်အေးနှုံးကိုထားလို့ရပါတယ်။ဒီ runny light လေးကတော့ motor လဲနေတာကိုပြတာပါ။ဒီ higher freezer မှာဆိုရင်တော့အမခန့်နေနဲ့3နှစ်ပါရှိပြီးပထမတစ်နှစ်အတွင်းမှာတော့ဆက်ရထုတ်လို့မချွင်းချက်တွေအတွက်ပစ္စည်းဝလက်ခအခမင်းနဲ့ပြည့်ပြင်ပေးတော့မှာဖြစ်ပြီးကျန်တဲ့2နှစ်ကလက်ခမင်းနဲ့ပြည့်ပြင်ပေးမှာလည်းဖြစ်ပါတယ်။အဲ့တော့ဒီ higher freezer ကိုဆိုင်သုံးတွက်ပဲဖြစ်ဖြစ်အိမ်သုံးတွက်ကိုကြည်ကြည်ပြန့်ပြန့်အသုံးပြုနိုင်မှုပဲဖြစ်ဖြစ်ဝယ်ယူခြင်းနဲ့ဆိုရင်တော့ home electronic ရဲ့ showroom နေမှာဝယ်ရရှိနိုင်ပါတယ်။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုခဲ့တဲ့အတွက်လည်းကျေးဇူးတင်ပါတယ်ရှင်။